ယာဦးဖြစ်စဉ်ပေါ်အရေးယူပေးရေးအဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဖန်ဆီးခံထားရတဲ့ဒေါက်တာအေးမောင်နဲ့စာရေးဆရာဝေဟင်အောင်ခေါ်အောင်ကျော်ဝင်းတို့ကိုပြန်လွတ်ပေးရေးအတွက်ဒေသခံယာနဲ့ချီပြီးကြောက်တော်မြို့မှာဇန်နဝါရီလ28ရက်မွန်းလွဲပိုင်းကဆန္ဒပြခဲ့ပါတယ်။ဆန္ဒပြမှုကိုမွန်းလွဲတနားရီမှာစုရက်ဖြစ်တဲ့မြို့နယ်သာသနာ့ဘိမှန်မှာဟောပြောမှုစတင်ခဲ့ပြီးအဲ့ဒီနောက်မြို့တစ်ပတ်စီတန်းလှည့်လည်ကဆန္ဒထုတ်ဖော်ခဲ့တာဖြစ်ပါတယ်။ဒီနေ့ဆန္ဒပြမှုအပေါ်ဦးဆောင်သူဦးကျော်လာမြင့်ကအခုလိုပြောပါတယ်။ကျွန်တော်ဒီရှက်ကမြအူအသွင်မြကြမှုဒေါက်တာအင်းမောင်ကိုဖက်စီထားမှုဇာတိဆရာဗရိုက်တသမဝေဟောင်းကိုဖက်စီထားမှုအဲ့ဒါတော့ဘူးရေရှင်နဲ့ပြရားရှင်ဖြစ်ပါတယ်ဆနပြမှာပါဝင်ခဲ့တဲ့ဒေါက်နှွဲ့နှွဲ့ဆိုကလည်းပါဝင်ဆနထုတ်ဖော်ရမှုကိုအခုလိုပြောပါတယ်ခုကျွန်မလူရှင်နဲ့ကိစ္စကတော့ဒေါက်တာအင်းမောင်ကိုအမြန်ဆုံးလွှတ်ပေးပြီးဖြစ်ပါတယ်ကျွန်မတို့ရဲ့တောင်းပန်နေရေးအခြေအနေတွေကိုဒေါက်တာအင်းမောင်ကတောက်ထောက်ပေးတယ်လို့ပဲကျွန်မယဉ်ထင်မှခင်သားရပါတယ်အခုကတော့ဒေါက်တာအေးမောင်ကိုအမြဲဆုံးလက်သေးဖို့ကိုကျမတို့တောက်ဆိုပါတယ်။ဒါကဒေါက်တာအေးမောင်ဆိုတာကကျမတို့ရဲ့အဖေလေးဖြစ်တယ်။ဒါကျမတို့ရဲ့အဖေပဲ။သူ့ကိုချုပ်ထားမယ်ဆိုလို့ရှိရင်ကျမတို့ကနောက်ပြီးဆန္ဒပြမှာပဲ။ညာဦးကိစ္စနဲ့ဖြစ်တဲ့ကိစ္စမှလည်းသူတို့ဘက်ကလွန်လန်းဆိုတာကျမတို့သိတယ်။အဲဒါမို့ရှင်မင်းကိုအမြဲဆုံးဖော်ထုတ်ပေးပါ။ဒါပဲကျမတို့တောက်ဆိုချက်တယ်။ဆနထုတ်ပေါ်ရမှာကြွေးကြော်သံများနဲ့ပိုစတာတွေကင်ဆောင်ကမြို့တပတ်လှည့်လည်ဆနထုတ်ပေါ်ခဲ့တာဖြစ်ပါတယ်ဒူအရေဒူအရေညာရေညာရေမအောင်မြို့မှာဒေသခံယာကျော်ကလည်းမြောက်ဦးဖြစ်စဉ်နဲ့ပတ်သက်ပြီးဇန်နဝါရီလ22ရက်နေ့ကဆန္ဒထုတ်ပေါ်ခဲ့ပါတယ်